မင်္ဂလာပါခင်ဗျာ2022ခုနှစ်ဇွန်လ30ရက်နေ့အတွက်မိုးလေဝသနဲ့ဇလဘေးရာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဘေးရာညွှန်ကြားမိုးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကမြို့လာရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေတိမ်များမှာတထုံမြို့နဲ့ဘီလင်းမြို့တို့မှာ3တဒမ6နှစ်လမ်းမစီမောင်တော့မြို့မှာ3တဒမ43လမ်းမပိုင်ကြုံမြို့မှာ3တဒမ11လမ်းမကြောက်ပြူမြို့မှာ2တဒမ9လမ်းမရွှေကွန်းလိုင်းပွဲမြို့နယ်မှာ2တဒမ9လမ်းမဖအံမြို့မှာ2တဒမ9လမ်းမစစ်တွေမြို့မှာ2တဒမ18လမ်းမခရမ်းမြို့တဝယ်မြို့နယ်ကမာမောင်းဖာပုံမြို့နယ်တို့မှာ2တဒမ12လမ်းမစီရန်ကုန်ကပ္ပိုင်းမှာ1တဒမ96လမ်းမရန်ကုန်မြို့နယ်မှာ1တဒမ85လမ်းမနဲ့တောင်ငူမြို့မှာ1တဒမ00လမ်းမတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိပွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းအောင်ရရှိတဲ့ပုံရကပလီပလန်ပြင်မင်္ဂလာပင်လယ်အောင်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတည်ရင်တင်းတင်းဖြစ်ထွန်းနေပြီကြံမင်္ဂလာပင်လယ်အောင်မှာတည်ရင်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပီလုံးလိုလိုမှာတည်ရင်တင်းတင်းမှာတိမ်ထူတက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းတူမြင်းများပုံစံအရမုတ်တုံလေအာတင်းတင်းရှိနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အောင်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အောင်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေအာတင်တင်ရှိနေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင်မှာမြမကောင်းတဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှ9ဘီခန့်ရှိနိုင်ပါတယ်မနက်ဖြန်နံနက်ထိခန့်မှန်းချက်များအနေနဲ့ကတော့စကမ်းနဲ့တာကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးမှာနေရာကွက်ကြစကမ်းနဲ့ဒေသကြီးထပ်ပိုင်းနဲ့မန္တလေးဒေသကြီးမှာနေရာကျကျချင်းပြည်နယ်နေပြည်တော်နဲ့အေရဝတန်ဒေသကြီးမှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးမှာနေရာနှံပြားမိုးထစ်ချုံရွာပြည်ကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတန်ဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ရွေမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဘေးရာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ video နဲ့ဤတို့အတွက်မနက်ဖြန်နံနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်မနက်ဖြန်နံနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်
အမြင့်ဆုံးဘူချိန်မှာ38ဒီဂရီဆင်တီဂရိတ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ27ဒီဂရီဆင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်ထိမိုးလေဝသချိန်တွေခန့်မှန်းချက်မှာ185ဒီဂရီဆင်တီဂရိတ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ26ဒီဂရီဆင်တီဂရိတ်80ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ နောက်နေ့အတွက်ခမ်းမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပေါ်လာပါမယ်ခင်ဗျာ။